တို့နဲ့စကားပြောဒါမျက်လုံးနဲ့စကားပြောတာအဲ့ဒီ feeling ကိုကြိုက်ရင်းနဲ့ပဲကျွန်တော်ခွေးမွေးပြစ်တာကျွန်တော်တယောက်တည်းခံစားချက်ကဘာလဲဆိုခွေးတွေအများကြီးမြင်နေတာဟိုတကောင်လေးနဲ့ကျွန်တော်ချစ်လို့မလောက်ဘူးအဲ့တော့ကျွန်တော်ဖောက်တယ်ဖောက်ပြီးခွေးတွေအများကြီးထိုင်ထိုင်မနိုင်တဲ့ခါကျတော့ကျွန်တော်ရောင်းတဲ့ဘက်ကိုကျွန်တော်ရောက်သွားတယ်ကျွန်တော်အိမ်မှာတော့ကျွန်တော်ရှိမယ်ခွေးထိန်းနဲ့ကျွန်တော်သမီးရှိအိမ်တိန်ချမ်းတချမ်းမှာခွေးတကောင်လောက်ကတော့မွေးကိုမွေးတင်နေတယ်အဲ့ဒီတော့လာနေပြီပဲဝယ်ခမ်းဟုတ်ကဲ့မင်္ဂလာပါဗျာမိုင်းခံနေအကျိုးဆိုပါတယ်ဟုတ်ကျွန်တော်မော်ဘီကရှမ်းစုပေါ့နော်ဟုတ်ဟိုလူတကာတိအောင်ပြောရတော့ဆရာကြီးမင်းသိန့်ခအဘမင်းသိန့်ခ channel နည်းနည်းနီးတယ်ပေါ့နော်ဟာဟာဟာဒါကြောက်ရဗျဟာဟာဟာကျွန်တော်ကတော့နာမည်အောင်စားကျွန်တော်မွေးထုတ်ခဲ့တာကတော့ my back chalk ဆိုပြီးတော့မွေးထုတ်ခဲ့တာအနည်း20နီးပါးလောက်ရှိပြီအဲကျွန်တော်ဆက်ဆက်မွေးတာ raw white လာဗျကျွန်တော်အဖိုးတွေတုန်းကအဖေဘက်ကအဖိုးဆိုရင်အင်းခွေးတွေမွေးတယ်အမေဘက်ကအဖိုးတွေဆို edition တွေ boxer တွေမွေးတယ်ဆိုတော့ကျွန်တော်အဖိုးနှစ်ယောက်လို့ရဲ့ကျွန်တော်ရဲ့ဟိုအမွေရတယ်လို့ပြောရပါဘောเนาะကျွန်တော် rottweiler စမွေးတာဗျ get dog ဘောเนาะကျမ်းပါတယ်ဆိုရဲကောင်ကကျွန်တော်စမွေးလွန်ခဲ့တဲ့15နှစ်အနည်းငယ်လောက်က rottweiler တွေကတကယ်ကြိုက်တယ်ဗျအခု rottweiler တွေမကြိုက်ဘူးကျန်ခဲ့တဲ့ကျွန်တော်တို့ဆက်ဆက် rottweiler မြန်မာပြည်ကိုစဝင်လာတဲ့ rottweiler တွေတကယ်ကြိုက်တာတကယ်ပြင်းတယ်ခွေးတွေကသူတို့စကားမပြောတတ်ဘူးဆိုပေမဲ့မျိုးလုံးချင်းစုံကြည့်ပြီးစကားပြောရင်သူတို့နားလဲတယ်ဗျ။အဲ့တော့အိမ်မှာဆိုအများကြီးပါပဲကျွန်တော်အခန်းထဲမှာအခုနှစ်ကောင်အိတ်တယ်။ကျွန်တော်ကရင်ဘေးနားမှာနှစ်ကောင်အိတ်တယ်။၎င်းကိုနှစ်၎င်းကတစ်နှစ်နှစ်နှစ်လောက်ပေါ့နော်။ Labrador တကောင် GSC တကောင်အိတ်တယ်။သူတို့နဲ့စကားပြောဒါမျိုးလုံးနဲ့စကားပြောတာဗျ။အဲ့ဒီ feeling ကိုကြိုက်ရင်းနဲ့ပဲကျွန်တော်ခွေးမွေးပြစ်တာ။နောက်ပြီးတော့ကျွန်တော်တို့မှာကျွန်တော်တယောက်တည်းခံစားချက်ကဘာလဲဆိုတော့ခွေးတွေအများကြီးမြင်နေတာဟိုတကောင်လေးနဲ့ကျွန်တော်ချစ်လို့မလောက်ဘူးအဲ့တော့ကျွန်တော်ဖောက်တယ်ဖောက်ပြီးခွေးတွေအများကြီးထိုင်ထိုင်မနိုင်တဲ့ခါကျတော့ကျွန်တော်ရောင်းတဲ့ဘက်ကိုကျွန်တော်ရောက်သွားတယ်အဲလိုမျိုးပေါ့နော်ရောင်းရတာပေါ့မနိုင်ဘူးဆိုရောင်းရတာပေါ့မွေးဖောက်တိုင်းတာမရောင်းဘူးဆိုအိမ်မှာလူတွေနေလို့မရတော့ဘူးလေဆိုတော့အဲတို့ရောင်းတဲ့အချိန်မှာလဲကျွန်တော်တို့ကတည်တည်ကြကြပြုစုကာကွယ်စည်းစေးအစာအဟာရအကုန်လုံးကိုကျွန်တော်လက်ထဲရှိတဲ့အချိန်မှာကျွန်တော်တည်တည်ကြကြဂရုစိုက်တယ်အဲ့ဒီလိုပဲကျွန်တော်ရောင်းလိုက်တဲ့လူကလည်းကျွန်တော်ဂရုတစိုက်သူ့ကိုလေ့လာပြီးကျွန်တော်ရောင်းတယ်အခုကြတော့ဝယ်မယ်ဆိုရင်တော့ကျွန်တော်တို့ကရောင်းပြီးရတာပေါ့နော် professional ရောင်းဝယ်သမားဖြစ်ပြီးဟုတ်အရင်တော့ကတော့ကျွန်တော်နှလုံးသားနဲ့အလုပ်လုပ်တော့ကျွန်တော်ကကြိုက်တဲ့လူမှရောင်းတယ်မကြိုက်ဘူးရောင်းကျွန်တော်အဲ့ဒါကြောင့်လည်းခွေးလောကမှာပြောတယ်နည်းနည်းကလကိုလောကလည်းနိုင်တယ်လို့ပြောတယ်ကျွန်တော်ကရုပ်ခမရောရုပ်မကြိုက်လို့မရောင်းဘူးညာလို့တခါလေးပြောဘူးတယ်ကျွန်တော်ဟိုလွန်ခဲ့တဲ့10နှစ်ကျော်ဟာကျွန်တော်ပြောဘူးတယ်ဘာဖြစ်လို့မရောင်းတာလဲရုပ်မကြိုက်လို့မရောင်းတာလို့ပြောလိုက်တယ်အဲ့လိုမျိုးတွေပေါ့နော်အဲ့အကွက်တွေရှိတော့အခုတော့ကျွန်တော်က professional ဒီအယောင်းဝယ်သမားလုပ်ပြီးဆိုတဲ့အခါကျတော့ကျွန်တော်ရောင်းရပါတယ်ရောင်းတဲ့အခါမှာလည်းကျွန်တော်ကတခါလေခကြီးကြုံလို့ကျွန်တော်ရောင်းပြီးသားကျွန်တော်ကလေးတွေရရှိတဲ့နေအောင်ကျွန်တော်ပတ်ကြည့်လို့သူတို့အဆင်မပြေဘူးဆိုရင်သူတို့ထားလို့အဆင်မပြေဘူးထားတာအဆင်မပြေဘူးကျွေးတာအဆင်မပြေဘူးဆိုရင်ကျွန်တော်ပိုင်ရှင် request လုပ်ပါတယ်ကျွန်တော်ပြန်ပေးမလားပြန်ရောင်းပေးမလားကျွန်တော်ရောင်းလိုက်တဲ့ဈေးနဲ့ကျွန်တော်ပြန်ရောင်းပေးပါသူကပြန်ရောင်းရင်ကျွန်တော်ပြန်ဝယ်ပါတယ်ခွေးတွေခွေးကလေးတွေနဲ့ပေါ့နော်ကလေးတွေနဲ့ကျွန်တော်ချင်းနဲ့ထားတဲ့ဟိုရင်ပတ်ချင်းစကားပြောတာပေါ့နော်အေးအဲ့ဒါနဲ့ကျွန်တော်တို့တော့တော်ရတာပါကျွန်တော်စိတ်ကတော့အဲ့ဒါပဲခွေးတွေအများကြီးကြီးချင်းလို့အိမ်မှာခွေးတွေအများကြီးထားရင်လည်းကျွန်တော်အယောင်းဝယ်သမားဖြစ်လာတာဒီသားဖအရင်လှုပ်ပေးမယ်ပြေးပြီအဲ့အဲ့ဒါ Labrador တွေရဲ့အဲ့ဒါဗီဇပဲဘယ်တော့မှမငြိမ်းမဲနဲ့ဆက်ဆလူးခတ်တာအဲ့ဒါ Labrador တွေရဲ့အကျင့်ပေါ့နော်အဲအဲ့ဒီအကျင့်တစ်ခုကလည်းချစ်တဲ့လူတွေအတွက်အရန်ချစ်စရာကောင်းတဲ့အမှုအကျင့်တစ်ခုဖြစ်တာပေါ့ကျွန်တော်အိမ်မှာတော့ကျွန်တော်ရှိမယ်ခွေးထိန်းနဲ့ကျွန်တော်သမီးရှိတယ်ဟာ Labrador အကြောင်းကိုရှင်းပြရမယ်ဆိုလို့ရှိရင်တော့ဘယ်လိုလဲဆိုတော့ဒီ Labrador မှာကကာလာက5မျိုးလောက်ရှိတယ်အကြမ်းမြင့်ပေါ့နော်ဟောအနက်ရှိမယ်နောက်ပြီးတော့ဒီကောင်ဆိုလို့ရှိရင်ဂိုးခေါ်သွားပြီဂိုးရှိမယ်နောက်ခရင်ရှိမယ်နောက်ပြီးတော့ချောကလက်ရှိမယ်နောက်ပြီးတော့ဟို white အဖြူပေါ့နော်အခုနောက်ဆုံးခစ်စားတာ white white ကိုမှသူက
ိုဘယ်လိုခေါ်မလဲ red nose လို့ခေါ်တာပေါ့နော်နှာခေါင်းအနီပြောရမှာပေါ့နော် red nose နဲ့အဲ့ဒါမျိုးဆိုဒီကလေးလေးဆိုဒါ white back ကိုသွားတယ်ဒါနဲ့သူလောလောဆယ်ကြီးလာရင် crane crane လည်းဖြစ်ကောင်းဖြစ်လေအထဲထဲမှာပြူသွား white တကောင်ရှိပြီးရင်ကျွန်တော်ပြမယ်သူတို့အပေါက်ထည့်အဲ့လို၅မျိုးတော့ရှိတာပေါ့အိမ်မှာခွေးကျင်တာကတော့ကျွန်တော်တမီအကြီးပေါ့နော်သူကခွေးကျင်တယ်ကျွန်တော်တို့ကတော့ခက်ခဲတယ်ခွေးကောင်နိုင်ငံခြားဝယ်ဖို့အတွက်အင်တာနက်လည်းမရှိဘူးเนาะဒီ Android phone တွေလည်းအဆင်မပြေဘူးဒီမှာ keyback နဲ့ပဲကျွန်တော်တို့သွားတဲ့အတွက်ကျွန်တော်ရဖို့တော်တော်ခက်ခဲတယ်ခွေးရောက်ဖို့အတွက်လည်း online မှာဒီလိုမျိုး group တွေမရှိတဲ့အတွက်သတင်းစာအနေကြော်ညာရတယ်ကျွန်တော်တို့ကလေအဲအဲ့ဒါဆိုတော့အဲ့လိုမျိုးလေးဖြတ်တန်းခဲ့တာပေါ့နော်နော် meeting ကြတော့လေဒီလူဟောင်းကြီးတွေအတင်ပေးတဲ့အတွက်ကျွန်တော်တို့က original meeting လို့ခေါ်မှာပေါ့နော်ခွေးတီနဲ့အမအိုကျွန်တော်တို့ကဒီတိုင်းပဲဟိုတဘာဝဆက်တာပေါ့နော်အဲ့ဒါကျွန်တော်တို့ကပို့ပြီးအခုချိန်ထိကျွန်တော်အားတန်းတယ်ကျွန်တော်အိမ် channel က labrador တွေဒီပြည့်ခွေးမျိုးတွေရှိတယ်အဲ့ဒါတွေအကုန်လုံးကျွန်တော်ရိုးရိုးတဏ္ဍာမဲ့ကျွန်တော်ရိုးရိုးတဘာဝအတိုင်း meeting လုပ်တယ်ဘာလို့ဆိုအဲ့ဒါကိုကျွန်တော်တို့ကလက်ရင်နေပြီးကြွမ်းနေပြီးဖြစ်တဲ့အတွက်ဘလို့ပဲဖြစ်ဖြစ်အခက်ခဲမရှိဘူးတလောอ่ะဆိုရင်အဲ grading နှစ်កောင်ပေါ့เนาะအဲကိုစင်ဘို trainer စင်ဘိုတို့ကိုစင်ဘိုတို့ညီလေးတွေပေါ့เนาะသူတို့ခေါ်ပြီးတော့ကျွန်တော် grading နှစ်កောင်တင်ပေးတယ် grading ဆိုတော့တော်တော်ကြီးတဲ့កောင်နေအဲတော်တော်များတင်လို့မရဘူး AI နဲ့ဆက်တော့လဲမပေါ့ဘူးလို့ပြောတယ်ဒါနဲ့ကျွန်တော်တို့တင်ပေးလိုက်တာတဘာဝအတိုင်းတင်ပေးလိုက်တာပေါ့เนาะတင်ပေးလိုက်တော့အခုဆိုတလနည်းနည်းတရက်ဆုံးပြီကျွန်တော်တို့အကြည့်ရတဲ့အနေထားရတော့အဲကိုဝင်ရှိနိုင်တဲ့အနေထားကိုရှိတယ်ပေါ့เนาะအဲ့လိုမျိုးလေးပေါ့ကျွန်တော်တို့အတွေ့အကြုံရကျွန်တော်တို့လုံတက်ကြိုက်တက်နေတာအခုချိန်ထိကျွန်တော်တို့ဒီတိုင်းပဲလုပ်နေကြပေါ့နော်လူငယ်တွေအတွက်ကတော့အခုနောက်ပိုင်း generation တွေအတွက်ကတော့အရန်လွယ်ကူသွားပါပြီဟိုဖုန်းတစ်လုံးရှိရင်ဟိုကဘာကြီးဘယ်နေရာမှဆိုရောက်နေတာပေါ့နော်အဲ့ဒါဆိုတော့အဆင်ပြေတာပေါ့ကျွန်တော်တို့တော့ခက်ခဲတယ်အဲ့လိုဒါလေးပါပဲဟို generation တစ်ခုနဲ့တစ်ခုနဲ့မှာဟိုဘယ်လိုခေါ်မလဲကိုကတော့ဟိုအပတ်စဉ်ကြီးလို့ senior မှလို့ကျင်းရရမှုလို့ဆိုပြီးတော့ခွဲခြားသတ်မှတ်မှုကတော့မရှိပါဘူး။ဟိုစီနီယာကြီးတွေမှာလည်းလေးလာလိုက်စားမှုအားနည်းလို့ရှိရင်အတတ်ပညာဘိုင်းမှာအားနည်းပါလိမ့်မယ်။ဂျူနီယာတွေမှာလည်းလေးလာမှုအပိုင်းညင့်လို့ရှိရင်စီနီယာတွေထက်တောင်မှပိုပြီးတော့ဒီလုပ်ငန်းပိုင်းဆိုင်ရာမှာပိုကျွမ်းကျင်ပါလိမ့်မယ်။ကျွန်တော်တို့ကတော့ဒီလိုပဲသတ်မှတ်တယ်။ဟိုကျွန်တော်တို့ကစီနီယာဖြစ်နေလို့ဂျူနီယာတွေကိုကျွန်တော်တို့တဲ့ငယ်တယ်ဆိုတဲ့ပုံစံမျိုးမရှိဘူး။အဲဒါလေးပါကျွန်တော်ကတော့ကျွန်တော်တယောက်တည်းစိတ်ဆန္ဒပေါ့နော်ကျွန်တော်နှလသားကနေစပြီးတော့ကျွန်တော်စရောင်းတယ်အဲတော့ကျွန်တော်၄လ၅လပေါ့နော် maybe 6လလောက်ထိကျွန်တော်ရောင်းနေပြအဲ့လိုမှမရောင်းလို့မှမရောင်းရလို့တစ်နှစ်လောက်ဖြစ်သွားတယ်ဆိုလို့ရှိရင်ကျွန်တော်အဲ့ဒီဥစ္စာအိမ်မှာပဲမွေးတယ်မွေးပြီးတော့မှကုတငယ်ချင်းချင်းချင်းမိတ်ဆွေချင်းချင်းအိမ်လာလဲင်းနေအရန်ရင်းနီးနေတဲ့သူဒီကလေးနဲ့လည်းအရန်ရင်းနီးတယ်ဒီကလေးကိုလည်းသူခေါ်သွားခြင်းတယ်ဆိုလို့ရှိရင်ကျွန်တော်ရောင်းပေးတယ်မဟုတ်ဘူးဆိုရင်တော့ကျွန်တော်တိတ်အစီမပြေဘူးပြတစ်နှစ်လောက်ဖြစ်သွားတဲ့ကလေးတယောက်ကိုကျွန်တော်တို့ဟန်ဒိုဗာနောက်တအိမ်ကိုပြောင်းဖို့အတွက်ကအရန်လက်တာမှဒီကလေးပျော်တာပြကလေးနဲ့ခွေးနဲ့အတူတူပဲအခုဒီဘက်မှာသူတနေ့နေ့လောက်နေပြီးတော့ဟိုတော့ Facebook မှာမြင်နေရတယ်။အာမရောက်ပါနဲ့။အာ तू ကတခင်နဲ့မခွဲနိုင်ဘူးထင်တယ်။ရင်ခွဲတာကြာပါမယ်။ It's no လုံးဝမဟုတ်ဘူး။ကျွန်တော်ရှီကယူသွားတဲ့လူကသူ့ကိုကျွန်တော်ထက်ပိုပြီးအရေးပေးပြီးတော့ကျွန်တော်ထက်ပိုပြီးသူ့နီးနီးကပ်ကပ်ဆက်ဆံမယ်ဆိုရင် तू ကကျွန်တော်အိမ်မှာနေတာထက်နောက်တအိမ်ကိုရောက်သွားရင်ပိုပျော်တယ်။ level ထားရင်တော့ပျော်တယ်။အဲ့တော့ကျွန်တော်တို့ကဒီလိုခွေးကြီးတွေဆိုကျွန်တော်တို့ကတကယ်ချစ်တတ်ပြီးတော့တကယ်ထိန်းကျောင်းမဲ့လူရှိကိုကျွန်တော်တို့ကချင်းချင်းပြောလို့ရှင်အရင်တိုင်းအရှုံးခံပြီးကျွန်တော်ပြီးတယ်အဲအဲ့လိုမျိုးပေါ့နော်အဲအဲ့ဒါကျွန်တော်ရဲ့ခွေးရောင်းပုံနီးစနစ်ပေါ့အရင်တော့တော့အခုပြောသလိုပေါ့နော်ဟိုငွေကြေးကိုအဓိကမထားဘူးဟိုကျွန်တော်ခွေးတွေအများကြီးရှိလဲကျွန်တော်ကျွေးနိုင်တယ်ကျွန်တော်နေရာပေးနိုင်တယ်ဆိုပြီးဒီလိုနေတယ်နောက်ပိုင်းကျတော့အခုမဖြစ်ပါဘူးလူတွေရှောက်ရှောက်ပြောနေတယ်ကျွန်တော်လည်းအဲ့လိုပြောရဖြစ်မှာဆိုလို့ကျွန်တော်စကားပြတ်ပြီးပြောတာအစ်တာငွေကြေးကိုအဓိကမထားတာတော့မဟုတ်ဘူးငွေကြေးကိုအခုချိန်မှာအဓိကထားတော့မထားလို့မရဘူးအဲ့ဒါတကယ်ဟိုဟာလေဟိုဘယ်လိုခေါ် really really ပေါ့နော် really really အဲ့ really ဖြစ်တဲ့အတွက်ကျွန်တော်ငွေကြေးကိုကျွန်တော်အဓိကထားတယ်ဒါပေမဲ့ရာခိုင်နှုန်းတစ်ခုအနေနဲ့ထားတယ်ရာခိုင်နှုန်းတစ်ခုကကျွန်တော်နှလုံးသားနဲ့တွားတယ်အဲ့အဲ့ဒါပေါ့ငွေကြေးကတော့အဓိကရှိတယ်အဲ့ဒါ
ဈေးနှုန်းကတော့ကိုပြောရခက်တယ်ဘာလို့ပြောရခက်လဲဆိုတော့ဟိုကိုရောင်းတဲ့ခွေးကကိုဈေးနှုန်းကိုတတ်မှတ်ကြတာဆိုတော့လေကျွန်တော်တို့ကဒီရွှေဈေးတစ်ခုလို့တော့ကျွန်တော်တို့ကတတ်မှတ်ပေးလို့မရဘူးဟိုရွှေတို့ဒေါ်လာတို့ကတော့တို့ကတတ်မှတ်ချက်တစ်ခုနဲ့တော်ရတာဆိုတော့လေတော်လို့ရဒီတရိတ်ဆန်တွေကြတော့တက်ရှိတွေကြတော့အဲ့လိုတော်ရတာမဟုတ်သူ့ရဲ့ပိုင်ရှင်ပေါ်မှာတန်ဖိုးထားတဲ့ပေါ်မှာမူတည်ပြီးတော့ကျွန်တော်ခွေးဆိုလို့ရှိရင်ကျွန်တော်ကလေးတွေပေါက်လာရင်ကျွန်တော်မှအမူအကျင့်တစ်ခုရှိတာပါလဲဆိုတော့ဒီမေဒီဖေနဲ့ပေါက်ပေမဲ့ငါးកောင်ပေါက်ပေမဲ့အဲ့ငါးកောင်ထဲမှာမှဟိုဈေးများတဲ့កောင်ရှိရဲ့ဈေးနည်းတဲ့កောင်ရှိတယ်သိရမလားအဲ့လိုမျိုးဆိုတော့ဟိုတတ်မှတ်ကြေးတော့မရှိဘူးဗျအခုတကယ်ပြောရရင်လေဟိုအဲ့တတ်မှတ်ကြေးလို့ပြောလိုက်လို့ရှိရင်ကျွန်တော်နဲ့ပြဿနာတက်လိမ့်မယ်ခွေးရောင်းတဲ့လူတွေနဲ့လေတချို့တွေဒါတွေနဲ့ကျွန်တော်အကြမ်းမင်းပြောမယ်ဗျာเนาะဟိုမလှပဲနဲ့၃သိန်းခွဲတော့မရောင်းကြနဲ့ကြောပြလားဒါနဲ့အဲ့ဒီမှာ6သိန်း9သိန်း10သိန်းရောင်းနေတဲ့កောင်တွေကို3သိန်းခွဲနဲ့တော့ဝယ်သူတွေကလာမတိုက်ကြနဲ့အာခိုးဘက်မှာ3သိန်းခွဲရောင်းဝယ်လို့ရတယ်အခုခွေးကဘာဖြစ်လို့6သိန်း9သိန်း10သိန်းဖြစ်နေတာလဲလို့မေးစမွေးလာတယ်ကပြုစုပုံဆေးကျွေးပုံအစရေကင်းနေရအစเนาะပက်နို့မဟုတ်ကဟိုခွေးနို့မဟုတ်เนาะနောက်အားဖြည့်စာ gel calcium အဲ့ဒါတွေကိုအပြည့်အဝကျွေးထားတဲ့ကလေးတီသူရောင်းတန်းရောက်တဲ့အချိန်မှာသူ6သိန်း9သိန်းအောက်မရောက်ဘူးအဲ့လိုမကြွေးပဲနဲ့အမေတို့ပဲတိုက်ပြီးတော့ထမင်းကြမ်းမဲ့ထမင်းရည်ပဲစားပြီးကြွေးထားတဲ့ကလေးဒီ3သိန်းခွဲနဲ့လည်းရောင်းနိုင်တယ်။ဟိုဘာလို့ခေါ်စမဲဆိုအရင်မရှိဘူးပေါ့နော်။ကျွန်တော်တို့ကြတော့ပြည့်ပြည့်စုံစုံမွေးတဲ့အတွက်ကျွန်တော်တို့မှအရင်ရှိတယ်။အဲဝယ်ဝါးတဲ့လူကလည်းကောင်းကောင်းရမယ် quality ။အဲဒါလေးပဲမူတည်တာ။ဈေးကတော့3သိန်းခွဲကနေစပြီးတော့6သိန်း9သိန်း10သိန်းနေရှိတယ်။အဲတချို့ကန်နေကြီးတွေဆိုလို့ရှိရင်ရောင်းပါတယ်။ကန်နေကြီးကပေါက်တာတော့မှ14 5သိန်းရောင်းတယ်လေ။ဒါနဲ့တကယ်လက်ခံလို့ရတဲ့ဟာမျိုးကျွန်တော်မြင်မှုတယ်အဲကျွန်တော် Canon နာမည်တော့မပြောတော့ဘူးပေါ့နော် Canon အကြီးပဲရောင်းလိုက်တယ်73သိန်းနဲ့ရောင်းတယ်45ရက်သား2လနီးပါးလောက်ဒါကိုရောင်းလိုက်တယ်ဒါပေမဲ့အဲ့ဒီကလေးကတည်ချာချာပြုစုပြူထောင်တဲ့သခင်လက်ထဲမှာရှိရတဲ့အဲ့ဒီကလေးကကြီးလာတော့အဲ့ဒီဒီတန်ကိုတန်တယ်အဲကျွန်တော်ပြောချင်တာအားလားအဲ3သိန်းခွဲနဲ့ဝယ်လာပြီးတော့သူတို့ကြီးလာတဲ့ပုံစံနဲ့ဒီ73သိန်းလောက်နဲ့ဝယ်လာပြီးတော့ကြီးလာတဲ့ပုံစံနည်းနည်းကွာတယ်ဟာတယ်ကျွန်တော်ဆိုလိုရတာပါဈေးကတော့ကျွန်တော်မပြောချင်ဘူးဟို Labrador ကြံခင်းဈေး3သိန်းခွဲလောက်ကနေစပြီးတော့ဒီမှာပေါက်တဲ့កောင်နေဆို9သိန်း local တွေပေါ့နော်9သိန်း10သိန်း6သိန်း5သိန်း4သိန်းခွဲအဲသူအစားစားသွားပါတယ်ဟုတ်ကျွန်တော်နောက်ပိုင်းဆိုလို့ရှိရင်ကျွန်တော် Labrador တွေပဲကျွန်တော်အဲမျိုးဖောက်ပြီးတော့တေးချာချာသူတို့ရဲ့ generation ဟိုပါပေါ့နော်စာရွက်စာတန်းလေးနေပေါ့နော်ဒီအားဆိုရင်ဒါဆိုအခုကျွန်တော် B groupနော် A group တောင်းအောင်ရှိတယ်အဲ့တော့အဲ့ဒါလေးစာရွက်လေးတွေထုတ်ပြလိုက်ခြင်းအပြင်သူတို့မောင်နှမချင်းချင်းတားမဆက်မိတော့ဘူးတားမိတားမဆက်မိတော့ဘူးတားဖတားမဆက်မိတော့ဘူးအဲ့ဒါလေးတွေကျွန်တော်တို့ကာကွယ်တဲ့သဘောပါဒါကတော့ကျွန်တော် my channel ပေါ့နော်နော်အဲဒီကောင်ကတော့ဒါသူ့အဖေဒါ Bobby အမေကတော့ Lisa ဒီနှစ်ကောင်ကနေမွေးတဲ့ကလေးပေါ့နော်ဒါဆို male အထီးလေးပေါ့နော်နောက်ပြီးတော့ group B ဆိုတာဒါသူတို့ကဒုတိယမြောက်သူတို့နှစ်ကောင်ရဲ့ဘော်ဘီနဲ့လီဆာရဲ့ဒုတိယမြောက်မွေးတဲ့ပြီးတာနောက်ဒုတိယတုပ်ပေါ့နော်နောက်တတုပ်ဆိုရင် group C ပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့အကုန်မှတ်ထားပြီးတော့ကျွန်တော်တို့ date of birth လေးရေးပေးထားတယ်သူ့ရဲ့ဟောပေါ့အထီးစုအထီးမဆိုမှာပေါ့နော်ဝယ်သွားတဲ့ owner နာမည်ဖြည့်မယ်သူ့ address ဖြည့်မယ်ဖုန်းနံပါတ်ဖြည့်မယ်အဲ့ဒါဝယ်သွားတဲ့ owner ကတင်ထားပေးပါပေါ့နော်ကျွန်တော်ကတော့ကျွန်တော် record တိုင်းကျွန်တော်ဒီထဲမှာမှတ်ထားတယ် diary ထဲမှာမှတ်ထားတယ်ပေါ့နော်အမတ်တရစကားလေးပြောချင်တာကတော့ဘာပြောချင်လဲဆိုတော့အခုဟောပေါ့နော်အိမ်မှာတလဝံထားရင်တော့မှတော့ဖွင့်ပေးသေးတာပဲအပြင်ကလူဝင်လာဖို့နော်အဲ့တော့အနုချမ်းစည်းမှုတွေဖြစ်တာပေါ့ခွေးထားရင်ခွေးကတော့မဖွင့်ပေးရတာဘူးခွေးကတပေါက်ပဲတည်တာသူ့တခင်ကိုကာကွယ်ဖို့တပေါက်ပဲတည်တာညဘက်အပြင်လူဝင်လာတော့ကိုက်မှာပဲအဲ့တခုတည်းနဲ့ကိုကျွန်တော်တို့ကအိမ်တိမ်ချမ်းတချမ်းမှာခွေးတကောင်လောက်ကတော့မွေးကိုမွေးတင်နေတယ်မွေးဖို့ဒါဘယ်လိုကောင်းမလဲအခွင့်အခါပေးရင်သူ့ကိုအချိန်ပေးနိုင်မွေးဖို့ကျွန်တော်ကတိုက်တွန်းနေတာပေါ့နောက်ပြီးတော့သူတို့ကဒီစိတ်ဆာအရန်ကောင်းတာဖြစ်တဲ့အတွက်အခုကျွန်တော်တို့နဲ့စကားပြောနေတဲ့လူတွေကိုပိုင်ရှင်ကလက်ခံထားလို့ယူဆပြီးတော့သူကဟိုဒီဘေးလူတွေကိုဘာမှမလုပ်တာကျွန်တော်ညဘက်ဒီ channel မှာဘယ်သူမှမရှိတော့ဘူးဆိုလို့ရှိရင်ဒါပိုင်ရှင်လက်ခံလို့လာတဲ့ဧည့်သည်မဟုတ်ဘူးဆိုတဲ့အတွက်သူတို့ကဟောင်းမဲ့ရံမှုမှုသူတို့ကြိုးစားမယ်အဲ့ဒါ Labrador တွေရဲ့အဲ့ဒါကထူးခြားတဲ့အချက်ပဲမနေ့မှာတစ်မျိုးညမှာတစ်မျိုးဒုကလာနဲ့သွားဟာ
ဟုတ်ကဲ့ပါခင်ဗျကျေးဇူးပါဟာဟာဟာကျေးဇူးများတယ်ပါဗျဟာဟာဟာဟောကြောင်းဟောကြောင်းဟမ်